ဒီနေ့မှာဘောနောမျက်နာအဆုတ်အညီတွေ့ရတဲ့အတွက်ဘောနောအဖျားကျေးဇူးတော်ကိုချီးမွမ်းပါတယ်အခုချိန်မှာဘောနောခဏလေးမတည့်ရပြီးမှကျွန်မနှုတ်ခတ်တော်အတွက်ဆက်ကပ်ချင်ပါတယ်လို့ကောင်းကင်ဘုံ၌ရှိတော်မူသောဖာအချိန်တိုင်းအတွက်ကရုကိုယေရှုတင်ပါတယ်ဖာဖျားရှင်နေနှုတ်ခတ်တော်ပေါ်မှာတန်ရှင်းသောဝိညာဉ်တော်ဖျားဦးဆောင်တော်မူပါနှုတ်ကထွက်တော်အရာတစ်ခုချင်းစီတိုင်းကိုရောပြောစေလိုသောအရာဖြစ်စေတော်မူပါလာသောသားသမီးတယောက်ချင်းစီတိုင်းအထဲမှာလိုအပ်နေသောတည်င်းစကားဖြစ်စေတော်မူပါဖာအချိန်တိုင်းနဲ့တတအားလုံးအတွက်ယေရှုကိုချီးမွမ်းလက်သခင်ယေရှုနာမကိုမြှပြုလက်ယုံကြည်လေးမဲ့ဆက်ဆုတောင်းဆက်ကပ်အနမပါပါအာမင်အားလုံးပြန်ထိုင်လို့ရပါပြီလို့အဲကျွန်မနှုတ်ခတ်တော်ဝင်ခမယ်ဆိုပါနော်ဒါကကျွန်မရဲ့ပထမအဆုံးဖြစ်တယ်ပေါ့နော်စန်ဒီညမှာဝင်ငှခြင်းပထမအဆုံးညဖြစ်တယ်ပေါ့နော်အဲအဲ့တော့ကျွန်မမှာဖိအားရှိတယ်ဘယ်လိုလုပ်ရမလဲဆိုတာမျိုးပေါ့နော်အဲပြင်ဆင်မှုလည်းရှိတယ်လို့ဖိအားလည်းရှိတယ်အန်နဲ့ကျွန်မအဖေကိုမနည်းညပြောပေါ့နော်အာမနဲ့လည်းဝါရှစ်လုပ်ရမယ်လို့ညကြိုင်လည်းတရားဟောမယ်လို့တမီးဖိအားရှိတယ်ဆိုပြီးပြောအဖေကမနဲ့ပြန်နှုတ်ကပတ်တော်နားထောင်ဆိုပြီးပြောပေါ့နော်မနဲ့ပြန်ဒီမနဲ့မှာပြောသွားတဲ့အတိုင်းပဲတကယ်ပဲအားထုတ်ရမယ်ဒီတစ်ခုလှုပ်လို့နောက်တစ်ခုလှုပ်လို့မရတော့မဟုတ်ဘူးเนาะငါကအနောက်မှာပါဝင်နေလို့အရှိကိုမလှုပ်တော့ဘူးဆိုတာမျိုးမဟုတ်ဘူးအဲ့လိုပဲအရှိမှာလှုပ်နေလို့ငါကအနောက်မလှုပ်နိုင်ဘူးဆိုတာမျိုးလည်းမဟုတ်ဘူးကျွန်မအသက်တာမှာဖခင်ကအစွမ်းတက်တီတွေထည့်ပေးပြီးသားဖြစ်တယ်ကျွန်မကအားထုတ်တဲ့သူဖြစ်ဖို့လိုအပ်တာဖြစ်တယ်ဘောနော်အဲကျွန်မမေခွန်းလေးနဲ့အစပြုချင်တယ်ဘောနော်မေခွန်းကပါလဲဆိုရင်ကျွန်မရှိသူအားလုံးကယုံကြည်သူတွေဖြစ်တယ်ယုံကြည်သူမှဘာရှိရမလဲယုံကြည်ခြင်းရှိရမယ်ဟုတ်တယ်เนาะဒါကအခြေခံပဲပေါ့နော်ယုံကြည်သူမှယုံကြည်ခြင်းရှိရမယ်ဟေပြဲအခန်းကြီး7အခန်းငယ်6မှာပါရေးထားလဲဆိုလို့ရှင်အားလုံးတူတကွာပတ်ချင်တယ်ပေါ့နော်ယုံကြည်ခြင်းမရှိရင်ဘုရားသခင်စိတ်တော်နဲ့မတွေ့နိုင်အကြောင်းမူကားဘုရားသခင်အထံတော်သို့ချင်းကပ်တော်သူသည်ဘုရားသခင်ရှိတော်မူသည်ကို၎င်းကိုတော်ကိုရှာတော်သူအားအကျိုးပေးတော်မူသည်၎င်းယုံကြည်ရမည်ယုံကြည်သူကယုံကြည်ခြင်းရှိရမယ်ဘာကိုယုံတာလဲကျွန်တော်အဲ့လိုမျိုးမေးဘူးလားပေါ့နော်ငါဘာကိုယုံတာလဲတခါလေမှကျွန်တော်ကဘာဖြစ်တတ်လဲဆိုတော့မယုံရင်ငရဲကြမယ်အဲ့တော့ကြောင့်မလို့ယုံနေယုံနေအတင်းကောင်းကြီးအဲ့ဒီကတမလွန်အတွက်ကောင်းကြီးဖြစ်တယ်တကယ်ပဲဖះကိုယုံရင်ကယ်တင်ခြင်းရမှာမှန်တယ်ဒါပေမဲ့ဒီဘဝမှာအခက်ခဲကြုံတဲ့အခါမှာတကယ်ယုံကြည်ခြင်းနဲ့မတီဆောက်ထားတဲ့သူကပြိုလဲတာဖြစ်တယ်ပေါ့နော်အခက်ခဲကြုံတဲ့အခါမှာဒီယုံကြည်ခြင်းကပျက်စီးသွားနိုင်တယ်ဆိုတဲ့အရာကိုပေါ့နော်ကျွန်မယနေ့ခွားပေးချင်တာဖြစ်တယ်ယုံကြည်သူကအိမ်နှလုံးရှိတယ်ပေါ့နော်တဲပေါ်မှာစောက်တဲ့အိမ်ရှိတယ်ကြောက်ပေါ်မှာစောက်တဲ့အိမ်ရှိတယ်မုံတိုင်းတိုက်ခိုင်းရတာချင်းတူတူပဲလေပြင်းတိုက်ခိုင်းရတာချင်းတူတူပဲဒါပေမဲ့ကြောက်ပေါ်မှာစောက်တဲ့အိမ်ကတည်မြဲတာဖြစ်တယ်ကျွန်မတယောက်ချင်းစီတိုင်းအထဲမှာလည်းမုံတိုင်းမတိုက်အတိုက်မခံရတဲ့သူမရှိဘူးအားလုံးကလေးကအစပေါ့နော်သူ့မှာသူ့ရဲ့ဖိအားလေးနဲ့သူ့ရဲ့အခန်းစားချက်တွေနဲ့ပေါ့နော်လဲပြိုချင်စရာကောင်းလောက်အခြေအနေတွေကြုံနိုင်တယ်ဒါပေမဲ့ဘုရားသားသမီးကယက်တည်နိုင်တာဖြစ်တယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့သခင်ယေရှုကိုယုံကြည်ခြင်းကြောင့်ဖြစ်တယ်ဆိုတဲ့အရာကိုကျွန်မပြောချင်တာဖြစ်တယ်ပြီးရင်ယုံကြည်ခြင်းမှာဒရိဟဖြစ်ဘူးလားဒရိဟဆိုတာကယုံကြည်ခြင်းလည်းရှိတယ်အထဲမှာယုံကြည်ခြင်းလည်းရှိတယ်ငြိမ်သက်ခြင်းလည်းရှိတယ်ဒါပေမဲ့အခြေအနေကိုကြည့်လိုက်တဲ့အခါမှာလှုပ်ခတ်စရာကြီးအဲ့ဒီအခါမှာကြောက်လန့်နေအဲ့ဒီခါမှာငိုကြွေးတယ်ကျမဖြစ်ဘူးလေပေါ့နော်လက်လက်ဆက်ဆက်ပြောရမယ်ဆိုလို့ရှင်ပြီးခဲ့တဲ့တနင်္ဂနွေနေ့ပေါ့နော်တနင်္ဂနွေနေ့ညမှာကျမဝတ်ရှိဥဆောင်ရတာဖြစ်တယ်မဥဆောင်ခဲ့အချိန်မှာကျမကမကျမ်းမာခြင်းကြုံရတယ်အဲ့ဒီခါမှာအထဲကငြိမ်သက်ခြင်းလည်းရှိတယ်အယုံကြည်ခြင်းလည်းရှိတယ်ဒါပေမဲ့အခြေအနေကိုကြည့်လိုက်တဲ့အခါမှာကြောက်လန့်စရာဖြစ်တယ်ပေါ့နော်ငါဘာများဖြစ်နေပြီလဲကျမမကျမ်းမာခြင်းခံစားရတဲ့အခါမှာအချစ်ချင်းအဖေတို့အမေတို့လည်းဆူတောင်းပေးရပါတော့ဆူတောင်းပေးပြီးအခါမှာworship လုပ်တယ်ဥဆောင်တယ်ဥဆောင်တဲ့အခါမှာကျွန်မဖခင်ကျွန်မကိုဒီထဲကနေဒီချီးမွမ်းခြင်းထဲကနေဘာစကားပြောမလဲကျွန်မဆူတောင်းတဲ့အခါမှာကျွန်မနှုတ်ကနေအလိုလိုဝန်ခံလိုက်တယ်ပေါ့နော်ဘာလဲဆိုရင်ကြောက်ပေါ်မှာစောက်တဲ့အိမ်လိုပဲဘလူးမုန်တိုင်းတိုက်ပစီကျွန်မရက်တည်မယ်ဆိုပြီးတော့အဲ့ဒီညမှာဝန်ခံလိုက်တာဖြစ်တယ်ပေါ့နော်ဝန်ခံပြီးမှကျွန်မကစစ်ဆေးမှုပြုရမယ်ပေါ့နော်စစ်ဆေးမှုပြုမယ်ဆိုစေကန်းသွားတယ်သွားတဲ့အခါမှာဆရာဝန်ကပြောလဲဆိုတော့ဆေးုံတက်မလားဘောနော်အဲကျွန်တော်လက်ဝင်ကျွန်တော်ဘာမှမဖြစ်ဘူးအဲ့လောက်ကြီးဘာမှမဖြစ်ဘူးဆိုတော့အခုဒါလိုမျိုးပေါ့နောက်တစ်ခါထပ်ဖြစ်ရင်ဆေးုံတက်ရမယ်မဟုတ်ရင်မတက်ရနိုင်မှာတော့မဟုတ်ဘူးအဲ့လိုပြောတဲ့အခါမှာအထဲကတော့ကြောက်ရွံ့မှုရှိရယ်ဘောနော်ဒါမှအာဒါမှဘာမှမဖြစ်ဘူးဆိုပြီးအိမ်ပြန်လာတယ်ကျွန်တော်ဆူတောင်းတယ်အိပ်ပျော်သွားတယ်တညလုံးအိပ်ပျော်သွားမနေ့4နိုင်လောက်မှတစ်ခေါက်ထားနိုးရယ်ဘောနော်နိုးပြီဆရာမပြောဒါမျိုးနောက်တစ်ခေါက်ဖြစ်ရင်
စည်းရုံတက်ရမယ်ပြောထားပါအဲ့ခါမှာကျွန်တော်အရင်ကြောက်တော့ကျွန်မရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကျွန်မကောင်းကြည့်ပြီးရပါတော့အနေရအကုန်လုံးကိုကိုရောဘေးနေရာမှာဘာရှိလဲသမီးတိတိကျကျတော့မသိဘူးဒါပေမဲ့ကောင်းကြည့်ပြီးတယ်အာကောင်းကြည့်ပြီးပြီးတော့အထက်မှာလေယုံကြည်ခြင်းကလည်းအပြည့်ပဲပြန်ပြီးမှစမ်းစစ်မှုပြုလိုက်တဲ့ခါမှာအရင်လိုပြန်ဖြစ်နေရပါတော့အဲ့ဒီခါမှာလူကနည်းနည်းလေးကြောက်လာပြီငိုချင်လာပြီအဲ့ဒီကျွန်မစာရီဖတ်တယ်ပေါ့နော်ကျမရဲ့အတွေးခွာဘာဖြစ်သွားလဲဆိုတော့ဖျားထက်ငါဘာဖြစ်နိုင်ချေရှိလဲဆိုရပါတော့အဲကျမစာရီရှာပြီးဖတ်တဲ့ခါမှာတဖြည်းဖြည်းကျမရဲ့အုံနောက်ကအနှုတ်ကိုတွေးလာတယ်။အော်ငါဒီလိုမျိုးဖြစ်တော့မလားမသိဘူး။ယောဂလက္ခဏာရဲ့အများကိုနဲ့တူတာတွေကိုကြီးလိုက်တဲ့ခါမှာလည်းခေါင်းစဉ်တွေကကြောက်စရာကောင်းတဲ့အခြေအနေတွေအဲခါမှာကျမတယောက်ထဲငိုနေတယ်ငိုပြီးတော့အဖေတို့နိုးတရေနိုးတဲ့ခါမှာကျွန်မပြောပြရပါတော့အဖေကလည်းဘာမှမဖြစ်ဘူးနော်နှစ်သိမ့်တဲ့စကားကြားပြီးလူကပုံငိုချင်းလေအတန်တော့မထွက်နိုင်တော့ဘူးနော်ကျွန်မငိုတယ်ဒါပေမဲ့ချက်ချင်းပဲဖျားကစကားပြောဘာဖြစ်လို့အနှုတ်လက္ခဏာကိုတွေးလဲဘာဖြစ်လို့ကိုယ့်ကိုယ်ကိုမကောင်းတဲ့အရာကိုပုံဖော်ရတယ်လဲဆိုတော့ကျွန်မချက်ချင်းနောင်နာရတယ်ကျွန်မအဲ့ဒီအတွေးခေါ်ကိုလုံးဝဖယ်ပြီးမှကျွန်မပြန်ဘာပြန်ပုံဖော်လဲဆိုရင်နောက်တစ်ပတ်စန်ဒေးညမှာငါတက်တည်ခံမယ်ဖျံငါကိုပေးတဲ့ကျမ်းမာခြင်းကိုငါပြန်ပြီးတက်တည်ခံမယ်ဘယ်လိုမျိုးတက်တည်ခံမလဲဆိုတော့ကျွန်မတယောက်တည်းအိတ်နေနေကျွန်မတက်တည်ခံတယ်ပေါ့နော်ဖျံကကျွန်မကိုကျမ်းမာခြင်းပေးလိုက်ပြီဆိုတဲ့အရာမျိုးတကယ်တော့ကျမ်းမာခြင်းမရောက်သေးဘူးကျွန်မရှိပါကိုဘာဖြစ်နေလဲအောင်ကိုမသိတဲ့အခြေအနေတခုပေါ့နော်ဒါပေမဲ့ကျွန်မဝန်ခံပြီးမှကျွန်မဆူတောင်းနေနောက်တစ်ခေါက်သွားဆစ်ဆီးတဲ့ခါမှာကျွန်မကြောက်တဲ့ယောဂါကြီးဘာတခုမှမဟုတ်ဘူးဘာဆိုဘာမှမဟုတ်တဲ့အရာဖြစ်တယ်ပေါ့နော်အဲ့တော့ဖျားဟဲ့ကျေးဇူးတော်အရင်ချင်းမှာနော်ကျွန်မအချိန်နဲ့အမျိုးမျိုးဖြစ်သွားနိုင်တယ်ပေါ့နော်ခုနကကျွန်မကြောက်တဲ့ခေါင်းစဉ်တွေအောက်ကိုကျွန်မရောက်သွားနိုင်တယ်အချို့ကျွန်မဒီမှာရှိရုံကြည်သူညီကိုမောင်နှမရယ်လဲခွန်အားပေးချင်တာပါလို့ဆိုကျွန်မပြဿနာဖြစ်တဲ့အခါမှာစိတ်ကဒရီဟာဖြစ်သွားနိုင်တယ်ဒါပေမဲ့လည်းဖျားပေါ်မှာဆက်ပြီးတော့ရက်တည်တဲ့အတ္တတာဖြစ်ပေါ်တယ်ကျန်းစာထဲမှာအဲ့လိုလူတယောက်ရှိပေါ့နော်မာကုခန်းကြီးကိုခန်းငယ်ဆက်ခွန်လူအစုဝေး၌ပါသောသူတယောက်ကအရှင်ဖျားအတော်နဲ့ဆွဲခံရသောအကျွန်ုပ်၏သားကိုအထံတော်သို့ဆောင်ခဲ့ပါပြီ။ဆိုတဲ့အရာလေးပေါ့နော်။အဲအဲ့မှာသူ့ရဲ့သားလေးကိုသူ့ရဲ့သားလေးကအတဲ့နဲ့ဆွဲတယ်ပေါ့။မေးခိုင်သွားပေါ့နော်။အဲဆက်ဖတ်မယ်ဆိုရင်အဲ့မှာပါတယ်။သူ့ရဲ့ကလေးတို့သူအရင်ဖျားကိုပျောက်ကင်းစေခြင်းနဲ့ဖျားရှိကိုသူလာတယ်။အငယ်24မှာတစ်ချက်ဖတ်ချင်ပါတယ်။သူငယ်ဤအဘသည်ချက်ချင်းဟေအော်ရွေအော်အမတခင်ရှုကမေးလိုက်တယ်ယုံကြည်ခြင်းရှိလားလို့မေးတဲ့အခါမှာသူငယ်ကြီးအဘသည်ချက်ချင်းဟေအော်ရွေအကျွန်ုပ်ယုံကြည်ပါဤတခင်မယုံကြည်သူကိုမဆတော်မူပါဟုမျက်ရည်နဲ့ရှောက်ပြန်လေ၏သူစီမှာဒရီဟာဖြစ်နေပါတော့ယုံကြည်လားလို့မေးလိုက်တဲ့အခါမှာယုံပါတယ်ချက်ချင်းငိုကြွေးပြီးဖြစ်ဒါပေမဲ့နောက်ထပ်တစ်ခုဘာထပ်ပြောလဲမယုံကြည်နိုင်တာကိုမဆပါဆိုပြီးတစ်ခါလေးမှာကျွန်မအသက်တာမှာအဲ့လိုဖြစ်တတ်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုမြင်ရတဲ့အခြေအနေကမယုံကြည်နိုင်ကြမကောင်းမြင်ရတဲ့အချိန်တွေကကြောက်စရာကောင်းတယ်ဒါပေမဲ့အထဲမှာဘာဖြစ်လဲဆိုယုံကြည်ခြင်းလည်းရှိနေအဲ့ဒီခါမှာဘာကိုရွေးရမှန်းမသိဘူးကျွန်မခွန်အားပေးခြင်းနဲ့အထဲကရှိတဲ့ညီသက်ခြင်းနဲ့ယုံကြည်ခြင်းကိုရွေးချယ်ပါလို့ဆရာဘက်တယ်ပေါ့နော်ရေနှစ်တဲ့အခါမှာလဲလူရဲ့အချိန်တွေကအဆင်မပြေတော့ဘူးအဲ့ဒီဆရာဝန်အခန်းထဲကိုဝင်ပြီးတော့ဆရာဝန်ကစကားပြောပြီးထွက်လာတဲ့လူတိုင်းကအော်ဟိတ်ပြီးမှထွက်လာတယ်ငိုကြွေးပြီးမှထွက်လာတယ်ပေါ့နော်ကျွန်မလည်းဝင်ရတယ်ဝင်တဲ့အခါမှာဆရာဝန်ကအနှုတ်လက္ခဏာတွေပြောတယ်။ဒါပေမဲ့အထဲကငြိမ်နေတယ်ပေါ့။အဲ့တော့အုံနောက်ကလည်းငါဘာဖြစ်သွားလဲဒီအချိန်မှဆိုရင်တုံလှုပ်သွားရမယ်။ငိုကြွေးသွားရမယ်ပေါ့။ဒါပေမဲ့ဘာမှမဖြစ်တဲ့အခါမှာဆရာဝန်ကတော့နှစ်ခါပြန်ပြောရပေါ့နော်။သူများတစ်ခေါက်တည်းနဲ့ငိုပြီးတော့ပါကျွန်တော်နှစ်ခေါက်ပြန်ပြောရတယ်။အဲ့ကျွန်တော်ဟုတ်ကဲ့ပဲပြောပြီးမှပြန်ထွက်လာတယ်ပေါ့နော်။အချိန်လေးကမကောင်းဘူး။ဒါမဲ့ဘာလို့လဲဆိုတော့အကောင်းဆုံးကိုပဲကျွန်တော်ဝန်ခံခဲ့တာဖြစ်တယ်။အကောင်းဆုံးကိုပဲကျွန်တော်အုံနောက်ထက်ဖခင်ကအချင်းမှာပေးတဲ့ညီသက်ချင်းကိုဝန်ခံနေဆွဲရပါဘောနော်။နားနာမှဆိုလို့ရှိရင်လည်းကျွန်တော်တော်တော်ပြောကျွန်တော်အဲ့ဒီအခန်းထဲစဝင်တဲ့အချိန်မှာဆရာဝန်တွေကတည်တယ်ဗောနော်။ကိုအောင်ကျော်ဦးတို့ကိုအောင်နိုင်စိုးတို့ပါတယ်ဗောနော်။တကယ်ခန္ဓာကိုယ်ကြီးကြီးမားမားလူတွေပါတယ်။ဒါပေမဲ့ဒီသူကအရင်ရုံးတော့လေ။သူတို့ကအဲ့လိုလူတွေဝင်လာစေချင်တာဗောနော်။ဒါပေမဲ့ဝင်သွားတာကျွန်တော်ဖြစ်နေ။အရန်စုခံရတယ်ဘာဖြစ်လို့နေလာတာလဲဗောနော်ဒီလောက်လူအကြီးကြီးကိုနေဘလို့နိုင်မှာလဲဆိုအရန်စုခံရတာဒါပေမဲ့သူတို့မသိတာကျွန်မအထဲမှာယုံကြည်ခြင်းရှိတယ်ဒါဝိတ်လူပဲဗောနော်သူတို့ကြီးတဲ့ခါမှာကျွန်မကိုအရန်ချင်သေးတယ်ဒါပေမဲ့နောက်ပိုင်းသူအရန်ယုံတဲ့ခါမှာကျွန်မကိုပြေးပြီးလာခေါ်တာဖြစ်တယ်ဗောနော်သူစကားတပြောလိုက်ငြိမ်သွားတယ်တကယ်တော့မမပြောတော့မနှုတ်ကပတ်တော်ပဲပြောတာဖြစ်တယ်ဗောနော်နှုတ်ကပတ်တော်ပဲဝန်ခံခြင်းဖြစ်တယ်ဗောနော်ဒီအရာကဒါဝိတ်ကဲသူပဲဗောနော်ကျွန်မကတခါလေးမှာကိုယ့်ကိုကြည့်ပြီးငါဘာမှမဟုတ်ဘူး
ငါဘာမှမလုပ်နိုင်ဘူးဆိုပြီးတော့ထင်တယ်ဒါပေမဲ့ကျွန်တော်အထဲမှာဖခင်ရဲ့တကူရှိတာဖြစ်တယ်ဆိုရကောကျွန်တော်ဘလို့အခြေအနေပဲဖြစ်ဖြစ်ချီးမွမ်းခြင်းနဲ့ပြဿနာကိုကြော်လွားဖို့ပေါ့နောက်ထပ်ကပ္ပောက်ချန်ခန်းကြီး30ခွန်အငယ်24ကိုကြည့်ချင်ပါတယ်အဲ့မှာရောတိုက်အကြောင်းဖြစ်တယ်ပေါ့နော်ရောတိုက်အကိုတွေကသူ့ကိုဘယ်မှာချလိုက်လဲဆိုတော့ရေမရှိတဲ့သွေးချောက်တဲ့တွင်းထဲကိုချလိုက်တယ်အဲ့ဒီခါမှာအငယ်26ကိုဖတ်ချင်ပါတယ်ယူရကငါတို့ဒီညီကိုတက်၍တေချောင်းကိုဝတ်ထားလင်အဘယ်အကျိုးရှိသနည်းရှိပြီအဘဘာလို့လဲဆိုယူဒကသူ့ကိုဒီထဲမှာဝတ်ထားရင်ဘာအကျိုးရှိမှာလဲငါတို့သူ့ကိုထုတ်ပြီးမှရောင်းစားလိုက်မယ်လို့ပြောတယ်အဲ့မှာကြည့်မယ်ဆိုရင်ယူဒဆိုတာကယောသတ်ကိုတွင်းထဲကနေအဓိကဆွဲထုတ်လိုက်တဲ့သူပဲသူကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေပေါ့နော်ငါတို့သူ့ကိုဒီကနေထုတ်လိုက်မယ်ယူဒရဲ့အဓိပ္ပာယ်ကဘာလဲဆိုရင် Thanksgiving or praise ချီးမွမ်းတာယူဒရဲ့အဓိပ္ပာယ်ကချီးမွမ်းခြင်းဖြစ်တယ်ဒီခါလေးမှာကျွန်တော်တို့အိုဂျိုင်းထဲရောက်တယ်လို့မျိုးပဲပေါ့နော်ကြောက်ထဲမှာရေမရှိဘူးသွေးချောက်တဲ့နေရာမှာရောက်နေတယ်ဒါပေမဲ့ဘယ်ရာကကဲထုံနိုင်လဲဆိုချီးမွမ်းခြင်းကကဲထုံနိုင်တာဖြစ်တယ်ချီးမွမ်းခြင်းကကျွန်တော်တို့အဲ့ထဲကနေဆွဲထုံနိုင်တာဖြစ်တယ်အခြေအနေကတော့အဆင်မပြေဘူးရေတောင်ခန်းချောက်နေတဲ့အခြေအနေတစ်ခုဒါပေမဲ့ချီးမွမ်းခြင်းကကျွန်တော်တို့ကိုကဲထုံနိုင်တယ်ဆိုတဲ့အရာကိုကျွန်တော်ခွန်အားပေးချင်တာဖြစ်တယ်ပေါ့နော်ဒန်ရင်လာလဲကျွင်းနေကြတာပဲသူကပုံစိုးသေးရနော်ရိုးရိုးကျွင်းတာမဟုတ်ဘူးရှင်သေးတွေရှိတဲ့ dream ဖြစ်တယ်ဘုန်းဒီ dream နဲ့ကိုသူကြပြီမဲ့သူရဲ့အာယုံကဘယ်မှာလဲဆိုဘုရားရှိမှာဒီအခြေအနေပေါ်မှာမဟုတ်ဘူးသူရဲ့ယုံကြည်ခြင်းကပြဿနာထပိုကြီးသွားတဲ့အခါမှာဘုန်းပြဿနာကပါဇက်ပိတ်ထားရတာဖြစ်တယ်ရှင်ဒီကျွန်မဘေးကလူကိုပြောလိုက်ပါယုံကြည်ခြင်းကပြဿနာထပိုကြီးတဲ့အခါပြဿနာပါဇက်ပိတ်သွားလိမ့်မယ်လို့မှတ်မိလားမသိဘူးအဲကျွန်မတို့တော့ကျမတို့ရဲ့ယုံကြည်ခြင်းကပြဿနာတစ်ခါလေးပို့ကြည့်တဲ့အခါမှာပြဿနာကတော့တင့်ကိုဝါမမြုံနိုင်ဘူးဗစက်ပိတ်ထားရမှာဖြစ်တယ်ပေါ့နော်နောက်တစ်ခုကတော့လန်ခုနကပြောတာကဂျာဂျွင်းအခုကလန်ဖြစ်တယ်ပေါ့နော်လန်ကပောက်ချန်ခန်းကြီး22မှာဘသူကြောင့်တွေ့ရလဲဆိုအာဗြဟံကြောင့်တွေ့ရပေါ့နော်အာဗြဟံကတားကိုပူဇော်ရမယ်ဒီကကျမအရင်ခွန်အားရတယ်အာဗြဟံကသူ့ရဲ့တားကိုပူဇော်ရမယ်ဆိုတဲ့အခါမှာတောင်ပေါ်ကိုတက်ရတာဖြစ်တယ်ဒီတောင်တက်ခီးဘယ်လောက်တောင်ဆိုးမလဲတားကမီးတဲ့အဖေကြီးထင်းလဲပါတယ်မီးလဲပါတယ်ဘမလဲပူဇော်ရမယ့်အရာပူဇော်ရမယ့်အရာကသူ့သားကိုယ်တိုင်ဖြစ်တယ်အဖေတယောက်ရဲ့ရင်ထဲမှာဘလို့ခံစားရမလဲအဟိုနေ့ကယောရှုနဲ့ဗီဒီယိုခေါ်ပြောရပါတော့ပြောတဲ့အခါမှာ तू လက်လေထိသွားအဖေနဲ့ကျွန်မကြည့်နေအဖေနဲ့ तू ပြောပြတယ် तू လက်ထိသွားအဖေမျက်ရည်တွေဝဲနေလက်ကတေးသေးလေးပဲထိရပါတော့အဖေဘာမှမဟုတ်ဘူးတေးသေးတည်းအဖေကြည့်အဖေမျက်ရည်ဝဲနေဩဒါတော့ဘာမှမဟုတ်ဘူးကွဒီမှာတားတယောက်လုံးကိုကိုယ်တိုင်ကတက်ရမယ်အဖေတယောက်ရဲ့ခံစားချက်ကဘယ်လောက်ထိစိုးမလဲဆိုရအောင်နော်ကျွန်တော်တို့ကိုချင်းစာကြည့်လို့ရပါဘောနော်အာဗြဟံကတီတောင်တက်လမ်းမှာသူဘာပြောလဲဆိုလို့ရှိရင်အငယ်၈မှာဘောနော်အာဗြဟံကငါသားယေရှုစရာဖို့သူငယ်ကိုဘုရားသခင်ဒီမိမိအဖို့ပြင်ဆင်တော်မူလဲ့မည်ဟုဆိုလေ၏သူရဲ့အချင်းဒီမကောင်းဘူးသူတောင်းနေရတဲ့လမ်းအဆင်မပြေဒါပေမဲ့သူဝန်ခံနေရရန်ကောင်းတာဖြစ်တယ်အတိအကျပဲဝန်ခံတော့ဘောနော်ရစ်ပူစော်စရာသိုးတငယ်ဆိုပြီးတော့အတိအကျပြောတယ်ဖះတောင်ပေါ်ရအောင်ပြင်ဆင်ပေးလိုက်မယ်ရစ်ပူစရာရစ်ပူစော်စရာသိုးတငယ်ကိုပြင်ဆင်ပေးလိုက်မယ်ဆိုပြီးအတိအကျပြောတယ်ဘောနော်အငယ်ဆက်လေးမှာဆိုလို့ရှိရင်ဘောနော်တောင်ပေါ်မှာသာရဖះပြင်ဆင်တော်မူမည်ဆိုပြီးတော့ဒီတောင်ကိုပြောကြတာဖြစ်တယ်ဘောနော်ကျမတို့ဘောမှာတစ်ခါလေးမှာဂျိုင်ဝမ်လောက်တည်းဒီတော့မရဘူးဒါပေမဲ့ကျမတို့တက်နေရတဲ့တောင်တက်လမ်းရှိတယ်အောက်ဆုံးမှလည်းမဟုတ်ဘူးအပေါ်ဆုံးကိုလည်းမရောက်သေးဘူးတောင်တက်လမ်းလိုမျိုးပဲခက်ခဲတဲ့အခြေအနေတွေရှိနေတယ်ဒါပေမဲ့အာဗြဟံလိုမျိုးပဲကိုဘာဖြစ်ချင်တာလဲတောင်ပေါ်မှာကိုဘာမြင်ချင်တာလဲဒီအရာကိုဝန်ခံရမှာဖြစ်တယ်ဗျကျမတို့ဝန်ခံတဲ့အရာကိုတကယ်ပဲအာဗြဟံကိုဘုရားကသိမ့်ပိုက်စေတယ်လို့မျိုးကျမတို့ကိုဘုရားကသိမ့်ပိုက်စေချင်တာဖြစ်တယ်ဗျနော်နောက်ထပ်အမျိုးသမီးနှစ်ယောက်အကြောင်းဆက်ပြီးမှကြည့်ချင်ပါအဲ့ဘာလဲဆိုရင်ဟာနာပေါ့နော်ဓမ္မရာဆိုရင်ပထမဆုံးခန်းကြီး1အငယ်7မှာဆိုရင်ဟာနာကကလေးမရတဲ့အမျိုးသမီးဖြစ်တယ်ပတ်ဝန်းကျင်ကအနှိမ်ခံတဲ့အမျိုးသမီးဖြစ်တယ်ကဲ့ရဲ့တဲ့အမျိုးသမီးဖြစ်တယ်ပေါ့ဒါပေမဲ့သူဘလို့ဆုတောင်းလဲဆိုတာကြည့်အောင်အိုကောင်းကင်ဘုံချေရှင်သာရဖျားကိုရိဂျွမကိုမေ့လျော့တော်မှမူပဲကိုရောဂျွမဤစင်ရဲ့ချင်းကိုကြည်ရှုအားမေ့သဖြင့်သားယောက်ျားကိုပေးသနာတော်မူလေသူဤသပင်ရိတ်ခြင်းကိုအလင်းမပြုတတ်တလုံးသာရဖျား၏ကျွန်းဖြစ်စေခြင်းကကျွန်မအပ်ပါမည်ဟုတစ္ဆာကတိပြုလေ၏သားမရှိသေးဘူးကဲ့ရဲ့ခံရတဲ့အခြေအနေမှာသူဖျားကိုဘလို့ဆုတောင်းသားပေးခဲ့ရင်ဆိုရဲစိတ်နဲ့ဆုတောင်းတယ်ဒီသားလေးကိုသပင်မရိတ်ဘူးဒီသားလေးကိုဘာလုပ်ပေးမလဲသူ့ရဲ့သားလေးရှိလာရင်ဆိုရဲ
ပုံကိုသူကပေါ်တာဖြစ်တယ်ဘောနော်ဒီအခါမှာတကယ်ပဲသူကသားကိုရရှိခဲ့တာဖြစ်တယ်သူဗိမ္မာန်တော်ကိုလာတဲ့လမ်းကဘိုင်းသားဆိုအငယ်ခွန်မှာဆိုရင်ရန်သူနှောက်ရှက်ခြင်းရှိတယ်လို့ပြောပြောမှဆိုကလေးမမွေးနိုင်တဲ့အတွက်ကြောင့်မလို့သူ့ကိုကဲရဲကြတယ်ဗိမ္မာန်တော်လာမယ်ဆိုရင်နှောက်ရှက်ကြတယ်ဒါပေမဲ့နှစ်စင်မပြတ်သူကသွားတဲ့သူဖြစ်တယ်ဆိုတော့တွေ့ရဘောနော်ကျွန်တော်အသက်တာမှာဟာနာလိုမျိုးပဲဗိမ္မာန်တော်လာဖို့အတွက်အနှောက်ရှက်ခံရတဲ့အရာတွေရှိလားဖះကိုချီးမွမ်းမှုအတွက်အနှောက်ယှက်ခံနေရတဲ့ရာသူကတော့သူတပါးနှောက်ယှက်တယ်တခါလေမှကျွန်တော်တို့အခြေကကျွန်တော်တို့ကိုနှောက်ယှက်တယ်ရာသွားမနေပါနဲ့တော့စူတားမနေနဲ့တော့တခါကျကိုယ့်ရဲ့မကြမ်းမှချင်းကလည်းကိုယ့်ကိုဆွဲချုပ်ထားနိုင်တယ်တခါလေမှကိုယ့်ရဲ့ပြင်းကြီးချင်းကကိုယ့်ကိုဆွဲချထားနိုင်တယ်ဘလို့ပဲဖြစ်ဖြစ်ရအောင်ဟာနာကဲ့သို့ပိတ်မှန်တော်ကိုသွားပြီးမှစူတောင်းတဲ့သူဖြစ်ဖို့အတွက်ပေါ့နော်ကျွန်တော်ခွန်အားပေးခြင်းနဲ့သူနှလုံးသားတုံမောက်ခြင်းနဲ့ဆုတောင်းခြင်းနဲ့သူရဲ့ဝန်ခံခြင်းကသူကိုယ်တိုင်တိမ့်ပါရတာဖြစ်တယ်ပေါ့နော်ဟာနာကနောက်ဆုံးမှာဘာဖြစ်လဲဆိုလို့ရှင်ဗိမ္မာန်တော်ကနေပြန်သွားတဲ့အခါမှာသူကလေးမရသေးဘူးနော်ဖះစကားကိုကြားတဲ့အခါမှာသူဘာဖြစ်လဲဆိုတော့ထူးခြားတဲ့မျက်နှာနဲ့ပြန်သွားတယ်ဆိုရအရာတွေ့ရပေါ့နော်ယနေ့ကျွန်တော်တို့ကြီးကိုရောက်လာတယ်အချိန်တစ်ခုပေးပြီးထိုင်ရတယ်ပြင်းချင်လည်းပြင်းနေလိမ့်မယ်အိတ်ချင်လည်းအိတ်နေလိမ့်မယ်ဒီတိုင်းပြန်သွားရင်ဒီမျက်နှာနဲ့ပဲမပြန်သွားပါနဲ့ထူးခြားတဲ့မျက်နှာနဲ့ပြန်ရအောင်ကျမတို့ရဲ့လာခြင်းနဲ့ပြန်ခြင်းမတူဘူးထူးခြားပြီးမှပြန်ရမယ်မိသားစုကကြီးလိုက်တာနဲ့ကိုကထူးခြားတဲ့သူဖြစ်မယ်ပတ်ဝန်းကျင်ကကိုကိုကြီးရတယ်ထူးခြားတဲ့သူဖြစ်မယ်မဟုတ်ရင်ဒီမှာအချိန်တစ်ခုလာပေးပြီးထိုင်နေတယ်ပြန်တော့လေဒီတိုင်းပဲဆိုကျမတို့အိမ်မှာအိမ်နေရပုံမကောင်းဘူးလားကျမတို့ထူးခြားပြီးမှပြန်တဲ့သူတွေဖြစ်ဖို့အရေးကြီးတာဖြစ်တယ်နောက်ထပ်အမျိုးသမီးတယောက်ကသွေးတော်နာဆွဲအမျိုးသမီးဖြစ်တယ်သူကသူ့ရဲ့လမ်းကလည်းတိတ်တော့မကောင်းဘူးလေယေရှုကိုတို့ထီဘူးတို့သူကလာတာဖြစ်တယ်သူ့ရဲ့တုန်နာဆွဲအမျိုးသမီးတောင်အာအင်ကုန်ခန်းနေတယ်သူ့ရဲ့တတ်ထာမှာမချမ်းမချင်းရင်ဆိုင်နေရတယ်ပေါ့နော်ဒါပေမဲ့အဲ့ဒီအကြောင်းပြချက်တွေပေးပြီးမှသူကခွေခေါက်လဲနေတယ်သူမဟုတ်ဘူးနော်ဘလို့အကြောင်းပြချက်ပဲရှိရှိသူကယုံကြည်ခြင်းနဲ့သခင်ယေရှုကိုတို့တဲ့အခါမှာသူကအနာငြိမ်းပြီးပြန်ရတာဖြစ်တယ်နောက်ထပ်တစ်ယောက်ကဒါဝိဖြစ်တယ်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး7ခုအငယ်40မှာပေါ့နော်ဂေါလိယကိုသူကတိုက်ခိုက်ရမယ်တိုက်ခိုက်ရတော့မယ့်အချိန်မှာသူဘာလုပ်လဲဆိုရင်အငယ်38မှာဆိုလို့ရှိရင်ရှောလူကသူ့ရဲ့ဝတ်စုံကိုဝတ်ခိုင်းတယ်ပေါ့နော်ရှောလူသူ့ရဲ့ဝတ်စုံကိုဝတ်ခိုင်းတဲ့အခါမှာသူအစ်စ်မပြေဘူးသူတို့သူကကလေးလေးပဲရှိသေးတယ်ဟိုကလူကြီးဟာကြီးဆိုတော့သူအစ်စ်မပြေတဲ့အခါမှာသူဘာလုပ်လဲချွတ်ပြီးတော့အငယ်40ကိုဖတ်ချင်တယ်ပေါ့နော်တဖန်မိမိတောင်ဝေးကိုကင်လျက်ချောတော်ကြောက်ငါလုံးကိုချောင်းထဲကရွေ့ရွေ့တိုးထင်းတစားကြီးဟုသောလွယ်အိတ်၌ထည့်ပြီးမှလောက်လွဲကိုလည်းကံ့၍ဖိလိတိလူရှိရာသို့ရှင်းလေ၏သူဘာလုပ်လဲဆိုခုနကစစ်ဝတ်တစားတွေချွတ်လိုက်တယ်ပြီးတဲ့အခါမှာသူဘယ်ကိုသွားလဲဆိုချောင်းနာကိုသွားတယ်သွားပြီးတော့ခြောက်ခဲလေးငါလုံးကိုကောက်လိုက်တယ်တဲ့ကောက်ပြီးသူ့ရဲ့အိတ်ထဲကိုထည့်ပြီးမှတိုက်ပွဲဝင်မှသူသွားတယ်တခါလီမှာကျမတို့ကလေကျမတို့ဘဝမှာရင်ဆိုင်ရတဲ့အရာကိုသူများနဲ့ချိန်ချိန်မိမှလှုပ်ဆောင်တတ်တယ်ပေါ့နော်အဲသူများဖြစ်တယ်လို့ငါတော့ဖြစ်တော့မှာပဲသူများဒါမျိုးဒါမျိုးကြုံရင်ငါလည်းဒါမျိုးဒါမျိုးကြုံတော့မှာပဲသူများရဲ့အင်ဂျီကိုယူယူဝတ်တတ်တယ်ပေါ့နော်သူများထွက်ပေါက်ရှာတယ်လို့ကိုကထွက်ပေါက်ရှာခြင်းတတ်တယ်ပေါ့စိတ်ညစ်လာရင်ဘာလုပ်လဲသူများကအရက်တောက်တယ်စိတ်ညစ်လာရင်သူများဘာလုပ်လဲအဲ့လိုမျိုးကိုကလည်းလိုက်ပြီးမှထွက်ပေါက်ရည်တယ်ပြောမှဆိုဒါဝိဒ်ကရှောလူရဲ့အင်ဂျီကိုယူဝတ်တယ်လို့အဲ့ဒီအရာကတိုက်ပွဲကိုအောင်မြင်ခြင်းမပေးနိုင်ဘူးတိုက်ပွဲကိုအောင်မြင်ခြင်းပေးတာကဘာလဲဆိုတော့ခြောက်ခဲငါးလုံးဖြစ်တယ်ပေါ့နော် F A I T H faith ယုံကြည်ခြင်းဖြစ်တယ်ပေါ့နော်ချောင်းယုံကြည်ခြင်းကိုဘယ်နှမှာသူသွားရှာလဲရေစီးနေတဲ့ချောင်းနှမှာသွားရှာတာဖြစ်တယ်ခန်းချောင်းနေတဲ့ချောင်းမှမဟုတ်ဘူးယနေ့ကျမတို့ကိုနှုတ်ကပတ်တော်စီးဆင်းနေတဲ့နေရာကနေပြီးတော့ယုံကြည်ခြင်းဖြစ်เสียဖြစ်တယ်ယောမခန်းကြီး30အငယ်7ခုမှာဗာရေးထားလဲဆိုရင်ယုံကြည်ခြင်းသည်ကြားနာခြင်းအားဖြင့်ဖြစ်၏ကြားနာခြင်းသည်လည်းဘုရားသခင်၏စကားတော်အားဖြင့်ဖြစ်၏လို့ရေးထားပါဘောနော်ကျမတို့ကြားတဲ့အရာရေးကြည့်တယ်ကြားတဲ့အရာကကြားတဲ့အခါမှာယုံကြည်ခြင်းဖြစ်လာသင်ကြားတဲ့အရာကမကောင်းတဲ့အရာဆိုလေအဲ့ဒါကမကောင်းတဲ့ယုံကြည်ခြင်းဖြစ်လာသလိုသင်ကြားတဲ့အရာကဘုရားနဲ့ဆိုင်တဲ့အရာကောင်းတဲ့အရာဆိုရင်အထဲမှာယုံကြည်ခြင်းကလည်းကောင်းတဲ့အရာဖြစ်လာကျမတို့တရေမမြင်ဘူးဒါပေမဲ့တရေလို့ပြောရင်အရင်ကြောက်တယ်နော်ဘာဖြစ်လို့လဲကြားတာများတယ်ကလေးဘဝတွေကကြားတဲ့အခါမှာဒီရာဆိုရင်ကြောက်နေမြင်ဘူးလားဆိုရင်မမြင်ဘူးဘူးအဲ့လိုမျိုးပဲပေါ့နော်ယုံကြည်ခြင်းကကြားနာခြင်းကနေလာတာဖြစ်တယ်ကျမတို့အသက်တာမှာကိုယ့်ကိုနှုတ်ကပတ်တော့အမြဲတမ်းပေးနိုင်တဲ့နေရာကိုအမြဲတမ်းသွားပါဒီရာကနေနားထောင်ပြီးတော့မှကျမတို့ရဲ့ယုံကြည်ခြင်း
ကြောက်ခဲလေးတွေကိုတွားရောက်ကောက်ဖို့ဖြစ်တယ်ဒီအရာကကျွန်တော်တို့ကိုတိုက်ပွဲအောင်မြင်စေမယ်ဆိုတဲ့အရာနဲ့ကျွန်တော်ခွန်အားပေးချင်တယ်ဗျနော်နောက်ဆုံးအချက်ကယုံကြည်သူကိုတိုက်ခိုက်ဖို့အတွက်မာနကစောင့်နေတယ်ဆိုရအောင်ဗျနော်ကျွန်တော်တို့ကိုတန်တရားနဲ့မာနကအမြဲတမ်းတိုက်ချင်တယ်ကြောက်တဲ့စိတ်တွေနဲ့အမြဲတမ်းတိုက်ချင်တယ်မယောက်ျားလေးလဲကြောက်တတ်မှာပဲမိန်းကလေးလဲကြောက်တတ်တာပဲကြောက်တဲ့စိတ်ကအရင်ဆိုးတယ်ဗျနော်2 Timothy chapter 1 verse 7 ma bai ta lo so for God did not give us a spirit of fear but of power love and self control yi da ai ma ba myama lo ma lo sait lo be yi de english lo ma ba lo so yin spirit lo yi de bo no spirit of fear chao yun chin ye winyin phit de bo no chao yun chin ga winyin phit de phaya ga ba byo lo so chao yun chin winyin ga nin lo ko ma pe tha o ပါပေးထားလို့ဆိုရင်ချစ်တဲ့တဲ့ဝိညာဉ်ပေးထားတယ်တကူပါတဲ့ဝိညာဉ်ပေးထားတယ်ကိုကိုကိုထိန်းချုပ်နိုင်တဲ့ဝိညာဉ်ကိုကျွန်တော်ရဲ့အထဲမှာပေးထားတယ်ဒီနေ့ကျွန်တော်အတ္တတကိုပြန်စဉ်းစားကြည့်ပါငါရဲ့အထဲမှာဘယ်အရာကထိန်းချုပ်နေလဲဖခင်မပေးတဲ့အရာကကျွန်တော်အထဲမှာဝိညာဉ်အဖြစ်နဲ့လာပြီးမှနေရာယူနေမယ်ဆိုလို့ရှိရင်ချက်ချင်းမောင်းထုတ်ဖို့ဖြစ်တယ်ကျွန်တော်တို့ကတကူရှိတဲ့သူဖြစ်တယ်ဖခင်ကတကူပေးထားပြီးသားဖြစ်တယ်ဒီတကူနဲ့ကျွန်တော်ရဲ့ကြောက်ရွံ့တဲ့စိတ်ကိုမောင်းထုတ်ရမှာဖြစ်တယ်အခြေအနေကမြင်ရတဲ့အရာကကြောက်စရာကောင်းလိမ့်မယ်။ကျမဆိုအဲ့လိုမကြမ်းမာတဲ့အခါမှာကျမကြောက်တယ်။ဘုသူတတိယလည်းဆိုယောရှုတတိယပေါ့နော်။အဲ့ဒါကျမသူ့ကိုစာပို့တယ်။ငါဒီလိုလိုဖြစ်နေ။ခိုင်းဆိုတော့အရင်ပြောချင်မှပြောတယ်။အဲ့လိုချိန်ဆိုရင်တော့ဒီလိုလိုဖြစ်နေတယ်အဲ့ဒါဆူတောင်းပေးပါလို့ပြောတဲ့အခါမှာသူကလည်းမြင်ရတဲ့အရာကိုတဲ့မြင်ရတဲ့အရာကအမှန်မဟုတ်ဘူးနော်တဲ့ဖျားစကားကပဲအမှန်ဆိုပြီးတော့ပြန်မခွန်အားပေးတယ်ပေါ့နော်။အဲ့လိုကျမတယောက်ချင်းစီတိုင်းတတ်တာမှာမြင်ရတဲ့အရာကြီးကတော့ကြောက်စရာကောင်းနေလိမ့်မယ်ဒါပေမဲ့ဘုရားစကားကပဲအမှန်ဖြစ်တာဖြစ်တယ်ပေါ့နော်အေဖက်အခန်းကြီး6အငယ်17မှာယုံကြည်ခြင်းလက်နက်ဆောင်ရှိရပေါ့နော်ခါမှာပါရှိလဲတစ္ဆာကပန်းရှိတယ်ပြီးတော့ရင်ဘတ်မှာချောင်းမှချင်းရင်အုတ်တစာရှိတယ်အဲခြေထောက်မှာဧဝံဂေလိခြေဆိုးရှိရယ်နံပါတ်၄မာနပြစ်သောမိဆက်လက်နက်ကိုကာဖို့ယုံကြည်ခြင်းဒိုင်းလွာအဲဟုတ်ပြီနောက်တစ်ခုကကြတော့ကဲတင်ခြင်းတန်ခမနောက်ဆုံးတစ်ခုဝိညာဉ်တော်ဒါဖြစ်တယ်ဗောနော်ဒီထဲမှာဆိုရင်ကျွန်မ highlight လုပ်ပြီးပြောချင်တာကမာနပြစ်သောမိဆက်လက်နက်ကိုကာကွယ်ဖို့ယုံကြည်ခြင်းလွာဆိုရရပါဘူး။သူကဘာပြောလို့ဆိုခတ်သိမ်းသောဒီတစားရဲ့အပေါ်မှာဒီအရာကိုထားပါလို့ပြောထားရပါဘူး။လွာကကာကွယ်ရတာ။ဘယ်ညာကိုဘသူဘာပြစ်မလဲ။ကိုယ့်ရဲ့တစ္ဆာကိုပြက်စေမလား။ကာလိုက်ပါ။ယုံကြည်ခြင်းနဲ့ကျမတို့ကယ်တင်ခြင်းကိုလာပြီးမှထိခိုက်စေမရ။ယုံကြည်ခြင်းနဲ့ကာလိုက်ဖို့ဖြစ်တယ်ပေါ့နော်။ကျမတို့ဒီလက်နက်စုံထဲမှာပေါ့နော်။ဒီလွာကအရေးကြီးတယ်ပေါ့နော်။အကုန်လုံးလည်းအရေးကြီးပါတယ်ပေါ့နော်။ဒါပေမဲ့အကယ်၍ယုံဒီလွားမရှိဘူးဆိုလို့ရှိရင်ကျမတို့ရဲ့တစ္ဆာကိုလာပြီးကြီးခိုင်းရင်တစ္ဆာပြတ်တဲ့သူဖြစ်လာလိမ့်မယ်။နောက်ဆုံးကဲတင်ခြင်းမှာရှုံးတဲ့သူဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကဲတင်ခြင်းတစ်ခါတည်းမှာတန်တရားရဲ့မာနကလာပြီးချဲ့ပေါ့နော်။ဟိုနေ့ကအမိန်နဲ့မမများနဲ့စကားပြောတဲ့အခါမှာကျမနားထောင်တဲ့အခါမှာမင်းသမီးတယောက်ပေါ့နော်။အဲ့ဒီမင်းသမီးကဖခင်ကိုယုံကြည်ပြီးမှသူလိုချင်တာတခုမရတဲ့အခါမှာဖခင်ကိုကြောခိုင်းသွားရဲဆွဲရလေးပေါ့နော်တတိခံရင်းနဲ့ပြောပြတဲ့အရာလို့နားထောင်တယ်ပေါ့နော်အော်ကဲတင်ချင်းရပြီးကမှဆုံရှုံသွားတဲ့သူတယောက်ပေါ့နော်ဘလောက်ထိသူ့ရဲ့အထက်မှာနစ်နာလဲပေါ့နော်သူ့ရဲ့အထက်မှာသူ့ရဲ့ဘေးမှာပါပဲလဲဆိုတန်တရားရနေပဲမာနကတစ်မျိုးပြီးတစ်မျိုးပြစ်တဲ့အခါမှာသူမခံနိုင်ဘူးနောက်ဆုံးမှာကဲတင်ချင်းရှုံနေသူတယောက်ဖြစ်သွားတယ်ဖခင်ကိုလုံးဝကြောခိုင်းတဲ့သူတယောက်ဖြစ်သွားရဲဆွဲရကိုတွေ့ရပေါ့နော်အချို့မှကျွန်မအချုပ်အနေနဲ့ပြန်ပြောချင်တယ်ဘာလဲဆိုယုံကြည်ခြင်းထက်ပေါ်တော့ကြောက်ရွံ့ခြင်းကကျမရဲ့အထဲမှာပုံများနေလားအဲ့ဒါဆိုလို့ရှိရင်ဒီနေ့ဒီရာကိုဖယ်ပါဖယားနဲ့မြမြအချိန်ယူပြီးမှပေါ့နော်ဖယားကိုယုံကြည်ခြင်းကလည်းကျမရဲ့အထဲမှာရှိပြီးသားပဲဒါပေမဲ့တည်တနာကြုံတဲ့ခါမှာထုတ်သုံးရတာဖြစ်တယ်ပေါ့နော်ကိုယ့်ထဲမှာတခါတည်းမှာယုံကြည်ခြင်းရှိလို့ရှိနေမှန်းတော့မသိဘူးတည်တနာကြုံတဲ့ခါမှာထုတ်သုံးကြည့်လိုက်ပါကိုယ့်ရဲ့ယုံကြည်ခြင်းကိုယ်တော်အံ့ဩသွားလိမ့်မယ်ပေါ့နော်ပြီးတော့ဒရီဟယုံကြည်ခြင်းပေါ့နော်ခုနဖြစ်နေတဲ့အခြေအနေနဲ့ဖះပြောတဲ့စကားနဲ့တခါလီမှာဒရီဟာဖြစ်တဲ့အခြေအနေရှိတတ်တယ်ပေါ့နော်ဘလို့ပဲဖြစ်ဖြစ်ကိုယ့်ရဲ့အထဲကအတန်ကိုနားထောင်ပါပေါ့ငါရဲ့အထဲမှာတည်ငြိမ်နေလားငါရဲ့အထဲမှာဖះကယုံကြည်ခြင်းပေးထားတယ်ကိုယ့်ရဲ့အထဲကဖះပေးထားတဲ့အရာနဲ့ကျမတို့ဖះရဲ့အတန်ကိုနားထောင်မှုဖြစ်တယ်ပေါ့နော်
Tengah cai wanita masih ni lah, dalam mu tangan dek kiri masih ni lah, tangan tengah mah ber, jauh tu ada tu jauh lah. Aci ni dah mah bunuh cuma orang yang cuci ni, wongkan cina cima mau pi dek. Anu la kanan berama mencuri mana? Tengah aku cima anu la kanan jauh ni apa sih nanya bunuh? Aci ni ya sulai dah semua. Tapi penting kau tengah pompor ayah kau kangsung pi boleh jadi dek bunuh. Kangsung pompor bima, cuma orang bawa aku sesat. Tu buat jauh cincin dengan aku pasien kau juga bazi. Aku cuma mohon, alam tu juga mesti ya bima. Mungkin dia bima yang jisai cari, mana kah di tercincin ni sekarang bima kau kaya mohon. Di tercincin ni bapa le so, oh no di ni apa milai le? Yang jisai apa je wasi bapa le so bila. Tapi kalau macam cakap kisah ni cuma oh no ni apa milai? Yang jisai ni tak tahu ya pada. Aku cuma dia dia nak aku pompa ya macam cincin dia mana? Tu chao khe ne dai kwe wun bo lo a de. Oh, hallelujah.
alane abian madu be ne thu cha do mye na ne pyan ya me ta thami ti yak chin si da chin lo jesus ro ko chi ma na pha oh hallelujah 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 ra ka sia da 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 kang bo na shi yo mto pha e chain na twa ko jesus tin ma pha ရှင်ကြည့်သူဖြစ်ပြီးမှပြတနာနဲ့ချုံရင်အမြဲတမ်းလဲပြိုနေတဲ့သူမဟုတ်ပဲနဲ့အမြဲတမ်းရှက်တည်တဲ့သူဖြစ်စေတော်မူပါဘာဒါဝိတ်ကဲ့သို့ရှင်ကြည့်ချင်းကြောက်ခဲတယ်နဲ့အိုးရှန်သူကိုတိုက်ခတ်တဲ့သာသမီတယောက်ချင်းစီတိုင်းဖြစ်စေတော်မူပါတန်ရှင်သောဝိညာဉ်တော်ဖျားဦးဆောင်တဲ့သာသမီတယောက်ချင်းစီတိုင်းဖြစ်စေတော်မူပါကြုံရတဲ့အခြေအနေကိုကြည့်တဲ့သူမဟုတ်ပဲနဲ့အတွင်းထဲကယုံကြည်ခြင်းနဲ့အကောင်းဆုံးလုပ်လို့တော်သူဖြစ်စေတော်မူပါဘာမာနပြစ်မဲ့လက်နဲ့တစ်ခုချင်းစီတိုင်းကိုကာတနိုင်သောယုံကြည်ခြင်းလွှမ်းရှိစေဖို့သာသမီတယောက်ချင်းစီတိုင်းရဲ့အထက်မှာမာစတော်မူပါဖာဖျားရှင်တန်ရှင်သောဝိညာဉ်တော်ဖျားသာသမီတယောက်ချင်းစီတိုင်းပေါ်မှာကောင်းခြင်းနဲ့ပြည့်စုံတော်မူတောင်းတတာထက်ပို၍ပေးမဖျားဖြစ်လို့ယေရှုတင်နေပါအလာနဲ့ပြမသူပဲနဲ့ကောင်းခြင်းနဲ့မင်္ဂလာထူးခြားသောမျက်နှာကိုပြင်ဆင်ပေးဦးမဖြစ်လို့ယေရှုတင်နေပါယနေ့ညရန်အတွက်ယေရှုကိုချီးမွမ်းတဲ့သခင်ယေရှုနာမကိုမြည်ပြလို့ယုတ်တယ်လေးမြတ်စွာဆုတောင်းဆက်ကဲ့အနေမှာပါဖျားရှင်အာမင်